ဆက်လက်ပြီးတော့ဒီနေ့အတွက်ပုံမှန်ပါနေချအကြောင်းအရာဖြစ်တဲ့အနုပညာရှင်တွေလှူရှားမှုတင်ဆက်ပေးကြပါတယ်။သူတို့ဘာလုပ်နေလဲဆိုတဲ့ကဏ္ဍမှာအနုပညာရှင်၊ဂီတပညာရှင်တဦးချင်းစီရဲ့လှူရှားမှုအကြောင်းအရာတွေအားလုံးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒါကြောင့်ဒီနေ့အတွက်ဘယ်အနုပညာရှင်ကသူ့ရဲ့ဘလို့လှူရှားမှုတွေပြပြသွားမလဲဆိုတာအခုပဲရှုစားကြည့်ပါအောင်ရှင်။အခုလက်ရှိရိုက်နေရတော့တင်မုံနေတော့အမျိုးသမီးပါ။ဒရိုက်တာဦးဟိန်းစိုးကိုပြည့်တီဦးမမွေးကိုနဲ့ချက်မေကိုပါဝင်တူဆောင်နေပါရှင်။နောက်ထပ်တစ်ခုကတော့ on social photo ကဏ္ဍဖြစ်ပါတယ်ဒီမှာဆိုရင်အနုပညာရှင်တွေရဲ့ official website တွေကနေပြီးတော့သူတို့ရဲ့အမှတ်တရအနေနဲ့တင်ထားတဲ့ဓာတ်ပုံတွေပုံရိပ်တွေကိုပရိသတ်တွေအတွက်အနည်းဆက်ဆုံးတင်ဆက်ပေးမှာဖြစ်ပါတယ်ဒါကြောင့်ဘယ်အနုပညာရှင်တွေကလက်တလုံးမှာဘလို့လှူရှားမှုတွေသူတို့ရဲ့အမှတ်တရရှိနေလဲဆိုတာကိုအနည်းကဆုံးယူဆောင်ပေးလာမှာဖြစ်ပါတယ်ဒီနေ့အတွက်နောက်ဆုံးအနေနဲ့တင်ဆက်ပေးမယ့်အထူးကဏ္ဍဆိုရင်တော့ hit interview ဖြစ်ပါတယ်။ Academy နဲ့ပတ်သက်တဲ့အချိန်ကြီးကလာပြီဆိုတော့ဒီအချိန်ကာလမှာ Academy ရင်ခုန်တန်တွေကိုများသောအားဖြင့်စစ်ဆေးထားကြပါတယ်။ဒီတစ်ခါမှာဆိုရင်တော့ထူးခြားတဲ့ shoot down ကနေပြီးတော့စစ်ဆေးထားတဲ့အကြောင်းအရာဖြစ်ပါတယ်။ Academy ဆုရရှိဖို့အတွက်ဆိုလို့ရှိရင်အထူးကဆက်ဆောင်အနုပညာရှင်တွေဒီမကဘဲနဲ့ဇလန်းတစ်ခုလုံးမှာအစားဆုံးဘေးကနေပြီးတော့ပရိသတ်တွေကြည့်ရှုလို့ကောင်းအောင်ပို့ပြီးတော့အနုပညာရသားများအောင်ပံ့ပိုးပေးနေတဲ့ဟာသပညာရှင်တွေရဲ့ကဏ္ဍဖြစ်ပါတယ်။ဒါကြောင့်ဟာသပညာရှင်တွေများ Academy ရခဲ့မယ်ဆိုရင်အပေါ်မှာတက္ကသိုလ်ကွန်မွန်ကလည်းပဲသူ့ရဲ့အမည်အခုလိုပဲတင်ဆက်ပေးထားပါရှင်။ဟိုမကွန်းတို့ဟာတာစစ်စစ်တွေဟိုနောက်ဇပုစစ်စစ်တွေပေါ့နော်ဇပုဇယံအဖြစ်နဲ့ခံယူထားတဲ့မကွန်းတို့ရဲ့ဇပုဇယံစစ်စစ်တွေရဲ့နောက်တစ်ခါဟာတာအမှုပညာကိုလည်းအဲတကယ်ကိုအကယ်ဒမီတန်းဝန်အနေနဲ့ပေးမယ်ဆိုရင်တော့မကွန်းတို့ဟာတာသမားတွေနေရာလာပို့ပြီးတော့ဝန်တာပြည်ဖြစ်ရပါမယ်လို့ဟုတ်ခုတင်ဆက်သွားတဲ့အနုပညာအကြောင်းအရာတွေအရဆိုရင်တော့လက်တလောထူးခြားတဲ့လှူရှားမှုအကြောင်းအရာတွေစုစည်းပြီးတော့တင်ဆက်ပေးသွားတာဖြစ်ပါတယ်။အပတ်စဉ်တနင်္လာနေ့ကနေပြီးတော့တောက်ချာနေ့ထိပြသပေးနေတဲ့အနုပညာမှုကောင်းကင်အစီအစဉ်နဲ့ပတ်သက်ပြီးတော့ဝေဖန်အကြံပြုလိုတဲ့အကြောင်းအရာတွေဆိုရင်တော့ Facebook လိပ်စာဖြစ်တဲ့ www.facebook.com/askyshow မှာဝင်ရောက်ပြီးတော့ပြပြပေးနိုင်မှာဖြစ်ပါတယ်။ဒါကြောင့် Facebook အသုံးပြုရင်းနဲ့ site ထဲကိုဝင်ရောက်ပြီးတော့လေ့လာဖို့အတွက်လည်းဖိတ်ခေါ်ချင်ပါတယ်။ဒါပြင်ကိုရောက်တဲ့နေရာမှာ live streaming ကြည့်ရှုနိုင်မယ့် link ကဆိုရင်တော့ www.mrtv4.tv ဖြစ်ပါတယ်ရှင်။ဝင်ရောက်ပြီးတော့လည်း live streamingရှိလို့ရပါတယ်ဒီနေ့မှာအချိန်ပေးပြီးတော့ကြည့်ရှုအားပေးတဲ့အနုပညာချက်ပရိသတ်တွေအားလုံးလည်းကျေးဇူးတင်ပါတယ်ရှင်နောက်တစ်နေ့ဒီအတွက်ကိုလည်းပဲသင်တွင်လက်ဆက်တဲ့အနုပညာသတင်းတွေကိုလောင်းလို့ဝိုင်းတော်သားတွေကထပ်မံပြီးတော့ပရိသတ်တွေအတွက်ယူဆောင်ပေးလာအောင်ပါဖြစ်ပါတယ်ရှင်